โอเคชิเวชั่นซันนี่จุซูပါတယ်ခင်ဗျာဘလူးတူ့စပီကာတွေကိုတောင်းလာကြိုက်တယ်အဲ့ဒါဟိုမှာဒီဇိုင်းကာလာအနေထားကလူငယ်ဆန်းဆန်းပြီးတော့ရက်ကတ်ဖြစ်ရမယ်အကြမ်းခံရမယ်ရေစိုခံနိုင်ရမယ်အတန်ထွက်ကြရမယ်ဘေ့စ်များရမယ်အဲ့ဒီအချက်တွေနဲ့ကိုက်တဲ့ဆိုလို့ရှိရင်ကျွန်တော်အခုရှိုးကေ့စ်လုပ်ပေးမယ် So V.Jun မှာစုစုပေါင်း speaker ထုတ်ထားတာ 8 မျိုးရှိတယ်အဲ့ထဲမှာကျွန်တော်က design တိတ်မတူတဲ့ speaker 3 မျိုးကြောင်းပြောပြမယ်ပထမဆုံးတစ်ခုက V.Jun ရဲ့ landmine speaker လို့ခေါ်တယ်သူရဲ့ design ကအခုကျွန်တော်ဒီမှာပြထားတဲ့အတိုင်းပဲသူက 4 ဆန်းဆန်းလေးကိုမှာ rugged ဖြစ်တဲ့ပုံစံမျိုးနဲ့လာတယ်လက်ထဲမှာကန်ကြည့်လိုက်တော့သူက သုံးထားတဲ့ material ကြောင်းရောငနဲ့ခက်လေးလေးပေါ့နော်အရင်ပေါ့ပေါ့ရှွတ်ရှွတ်မဖြစ်နေရကြောင်းရော လုံးဝအကျန်းခံမယ်ဆိုတဲ့ vibe မျိုးကိုပေးတယ်သူကအရှိတ်ဘက်မှာ 57mm driver တစ်လုံးပါတယ် metal grill နဲ့အုပ်ထားတယ်ပြီးတော့ metal grill ရဲ့အပေါ်မှာမှာသူက mic ပါတယ်ဆိုတော့ assistant 3မှာပဲဖြစ်ဖြစ်ဖုန်းပြောမှာပဲဖြစ်ဖြစ်အဲဒီကောင်တွေသုံးလို့ရတယ်အနောက်ဘက်မှာကျတော့ base အတန်ပိုကောင်းမှုအတွက်သူက rubber နဲ့လုပ်ထားတဲ့ passive radiator ကိုတွေ့ရမယ်သူ့ရဲ့ပုံစံက 4000 အဲ့တော့မှာ form factor ခက်သေးသေးလေးပဲဆိုတော့တရားပြူရတာလွယ်တယ်အနောက်ဘက်ချမ်းမှာပဲ audio mode အတွက် type c port ရဲ့ line နဲ့ macro sd slot ရဲ့အဲ့ဒါတွေကို rubber နဲ့အုပ်ပေးထားတယ်ခလုတ်တွေကအပေါ်ဘက်ချမ်းမှာရှိတယ် play pause volume up down power on off အကုန်လုံးကို rubber ခလုတ်နဲ့ပဲရိုးရိုးရှင်းရှင်းလေးပဲတချင်းကြော်တာတွေနောက်ဆုပ်တာတွေကို volume up down ခလုတ်တွေကိုဖိထားပြီးတော့လုပ်လို့ရတယ်ဟဲ့အဲ့တော့နင်းနေတော့စား volume up down ဖိထားပြီးတော့တချင်းကြော်ရတာ model to speaker နှစ်ခုကိုချိန်ဖို့အတွက်သူက tws function လေးလည်းပါတယ် power clock ကိုပဲနှစ်ချက်စက်တိုက်နှိမ့်လိုက်လို့ရှိရင် TWS mode ထဲရောက်သွားမယ်ညာဘက်အပေါ် down လေးမှာကျိုးချီဖို့အတွက်နေရာလေးပါတယ်ပြီးတော့ဘူးထဲမှာလည်းကျိုးပါတခါတည်းထည့်ပေးထားတယ်ဆိုတော့အမြင့်တနေရာမှာချိန်ထားတာမျိုးပါမျိုးလုပ်လို့ရတယ်ပေါ့နော် IP67 water resistant ပါတယ်ရေစိုးလဲခံတယ်ရေကူးရေးနဲ့ဖွင့်ထားတာပဲဖြစ်ဖြစ်ရေချိုးခန်းထဲမှာတချင်းထားတာပဲဖြစ်ဖြစ်အဆင်ပြေတယ်သူက power output အနေနဲ့က 10 watt ရှိတယ်အတန်အဆုံးထိချက်ထားမယ်ဆိုလို့ရှိရင် 75 decibel အထိ average ရတယ်ပေါ့နော်အကျယ်ဆုံးက 80 decibel အထိသွားတယ်ဆိုတော့အခန်းထဲမှာပဲဖြစ်ဖြစ်အောက်တော့မှာပဲဖြစ်ဖြစ်အသုံးလို့အဆင်ပြေနိုင်တဲ့အနေအထားမှာရှိတယ်သူရဲ့ passive radiator လည်းတော်တော်လေးအလုပ်ဖြစ်တယ် bass tone rumbling တွေက natural ဖြစ်တယ် signature ကတော့မြင်နေကြအတိုင်းပဲ v shape ပဲဆိုတော့ bass quality ကကောင်းတဲ့တောင်ကောင်းတယ် quantity ကတော့များတယ် vocal တွေ မှာလည်းမဆိုဘူးဒီ treble တွေ high တွေမှာအတန်တော်တော်လေးဆူးတယ် harsh ဖြစ်တယ် ဆိုတော့ EDM နေ pop တွေ hip hop တွေ အဲ့လိုတချင်နေနားထောင်မယ်ဆိုရင်တော့မိုက်တယ် ဒါပေမဲ့ metal တို့ rock တို့ အဲ့လိုမျိုး music မျိုးနားထောင်မယ်ဆိုရင်တော့နည်းနည်းဆူတယ်လို့ခံစားအောင်ခံစားရနိုင်တယ် ကောင်းတာက volume 60% လောက်နဲ့နားထောင်ရင်လုံလောက်တယ် volume 70 80 လောက်အထိအတန် disrupt ဖြစ်သွားတာမျိုးမရှိဘူး တကယ်တမ်းဒီ form factor နဲ့ကဒီလောက်လှထားနိုင်တာကိုပဲမဆိုးဘူးလို့ပြောလို့ရတယ် battery ကတော့ 1800 mAh ပါတယ် ကိုထားထားတဲ့ volume အတိုးအကျယ်ပေါ်မှာမူတည်ပြီးတော့ 10 နာရီရက်နေပြီးတော့ 15 နာရီလောက်အထိ အားခက်တယ် အားပြန်သွင်းမှုက 3 နာရီဝန်းကျင်လောက်ကြာမယ် တော့ bluetooth version ကို 5.0 လောက်ထားတယ်ဆိုတော့တော်တော်ဝေးတဲ့အထိအတန်ပြတ်သွားတာဘာညာမျိုးမရှိဘူး ဈေးကတော့အပြောင်းလဲရှိနိုင်တယ်ပေါ့နော်ခမန်းကြီး9000ဝန်းကျင်လောက်ရှိမယ် နောက်တစ်မျိုးက V.Jun ရဲ့ canteen waterproof speaker ဆိုရဲကောင် သူက landmine speaker နဲ့တော်တော်လေးဆင်တယ် ဒါပေမဲ့နည်းနည်းပိုကြီးတယ် ပြီးတော့ သူက 4000 အရင်မဆန်တော့ဘဲနဲ့အနားသက်လေးတွေမှာခက်ပြပြလေးတွေဖြစ်သွားတယ် driver size က 66mm ဖြစ်သွားတယ် power output က 15mm ဖြစ်သွားတယ် အဲ့ဒါကြောင့်မို့လို့လည်းပိုကြီးသွားတာပေါ့နော် နောက်တစ်ခုက သူ့မှာပါတဲ့ passive radiator quality နည်းနည်းပိုကောင်းတယ် texture လေးတွေလည်းထည့်ပေးထားတော့နည်းနည်းလေးပိုပြီးတော့ရုပ်ထွက်လေးလည်းပိုလာတယ်ပေါ့နော် play pause တွေ mode တွေ next တွေ previous တွေအဲ့ဒါတွေအကုန်လုံးကတော့ cloud တွေအပေါ်မှာပဲ ခုန landmine speaker ထဲကျွန်တော်ပိုကြိုက်တာက သူ့မှာ volume မှုပါတယ် ဆိုတော့ ခလုတ်ထက်စားလို့ရှိရင် ကိုလိုချင်တဲ့ volume ကိုလွယ်လွယ်ကူကူနဲ့တိတိကျကျချိန်လိုက်လို့ရတယ် ကျွန်တော်တို့ကတော့ 8 တစ်ချက်ထဲနဲ့ဒေါင်မပေါ့နော် landmine အစားဒါကိုရွေးချင်စိတ်နည်းနည်းပိုဖြစ်တယ် အတန်ပိုင်းမှာလည်းသူက canteen speaker အတန်အများကြီးပိုကောင်းတယ် အဓိကကတော့ form factor မှာပိုထူတယ် power output တွေ driver size တွေပိုကြီးသွားတဲ့အတွက်အတန်ပိုကောင်းလာတာအများကြီးသိတာတယ် base stand တွေမှာလည်းကြီးကြီးလေးလေးရှိတယ် treble မှာလည်းခုနကတော့ landmine နဲ့စားလို့ရှိရင် harsh ဖြစ်တယ်လို့သိမှခံစားရတော့ဘူးပေါ့နော် volume အဆုံးထိချက်ထားရင် 80 decibel ဝန်းကျင်လောက်ကျဲတယ် ပုံမှန်နားထောင်မှုက 60 volume 80% လောက်ကို disrupt ဖြစ်သွားတာဘာညာလည်းမရှိဘူး မိုက်တယ်
rock the metal in နေနေပို့ထူတာပို့လေးတာကိစ္စမရှိဘူးဆိုရင် landmine ထဲဒီကောင်ကိုပို့ပြီးတော့ recommend ပေးတယ်ဈေးကလည်းတိတ်မကွာဘူးသူက 6000 ဝန်းကျင် T-Double smoke barrel IPX7 တို့အဲ့ဒါတွေအကုန်လုံးတူတူပဲ battery ကလည်းသူက 1800 mAh ပဲ hour output ကကျတော့နည်းနည်းပိုများတယ်ဗျာ ဆိုတော့ battery life ကတော့ volume မှာမူတည်ပြီးတော့ 8000 ဝန်းကျင်လောက်ခန့်ပဲ နောက်ဆုံးတစ်ခုကကျတော့ V.Jun ရဲ့ ultra deep bass speaker တို့မှာက 10mm 45 driver နှလုံးပါတယ် အရှေ့ရောအနောက်ရောကို metal grill နဲ့အုပ်ထားတယ် အလဲရ body က metal နဲ့လုပ်ထားတာ အပေါ်ဘက်ချမ်းမှာ power mode, play pause, volume up, volume down အဲ့ဒါတွေပါတယ် ခလုတ်တွေကမီးအပြိုင်အောင်လင်းတယ် sound signature က landmine တွန်းကနဲ့နည်းနည်းဆင်တယ် EDM နဲ့ pop တွေ hip hop တမားတွေပို့အဆင်ပြေတယ် deep bass ဆိုတဲ့အတိုင်းပဲ bass quantity ကျတော့များတယ် quality လေးလည်းမဆိုးဘူး bass မှာကဒီကောင်ကနည်းနည်းပို့ပြီးတော့ rumble ဖြစ်တယ်ပေါ့နော် နည်းနည်းပို့တုံတယ်ပေါ့ ဒါပေမဲ့ overall sound quality နဲ့ harsh အရင်မဖြစ်တာမှာ canteen speaker ကိုတော့ပို့သဘောကျတယ် သူရဲ့အသံအဆုံးထိချဲ့ထားလို့ရှိရင် 75 to 80 decibel ပို့တူတူလောက်ပဲဗျာ ဒါပေမဲ့ channel feature တွေတော်တော်များများမှာလည်းအတူတူပဲ ဒါပေမဲ့ IP rating ကတော့ X5 ပဲရမှာ ဆိုတော့ရေစင်ခံနိုင်တဲ့ splash resistant level လောက်ပေါ့နော် battery ကတကောင်ပို့ကြီးတယ် 2400 mAh ပါတယ် ဆိုတော့ 15 နာရီဝန်းကျင်လောက်ထိရလိမ့်မယ် ဈေးက 9000 ဝန်းကျင်လောက်ရှိလိမ့်မယ် ဆိုတော့ ကျွန်တော်တို့ကကြတော့ဒီ speaker 3 ခုထဲမှာဆိုရင် canteen ကိုသဘောကျသုံးမယ် ဈေးရရောအတန်ရရောတဲ့ရပြွားတာလွယ်တာကြောင့်ရောအကျန်းခံတာရောအဲ့ဒါတွေကမိုက်တယ် အိမ်မှာ 3 မှာများတယ်လို့ဒီစပွဲတွေ speaker တစ်ခုလိုပဲသုံးမယ်ဆိုရင်ကြတော့ ultra deep bass ကမဆိုးဘူးလို့မြင်တယ်ပေါ့နော် landmine ကကြတော့ form factor ခက်သေးသေးနဲ့ဈေးတက်တက်တာပေါ့ ဒါဒီ 3 ခုအပြင်ကျွန်တော်ဒီ video မှာထည့်မပြောသွားတဲ့ အခုပြထားတဲ့ speaker တွေကိုလည်း V.Jun ထုတ်ထားတာရှိတယ် 10 မျိုးတောင်ရှိတယ်ဆိုတော့ကိုယ်နဲ့ quality-kai mix speaker ကိုရွေးရတာပိုလွယ်တယ် ဆိုတော့ဝယ်လို့ရမယ့် site ရဲ့ link ကိုကျွန်တော်တို့ comment တွေမှာထည့်ရေးပေးထားမယ် Okay ခင်ဗျားတို့ရောဒီ V.Jun ရဲ့ speaker တွေကိုဘယ်လိုမြင်လဲ ဘယ်တစ်ခုကိုသဘောကျလဲ အောက်က comment တွေမှာဝင်ရောက်ဆွေးနွေးညှိနှိုင်းခေါ်ဆောင်လို့ရပါတယ် Okay နောက်နေ့မှတွေ့တော့ပါ